ဒီနေ့တော့ MD News တင်ဌာနရဲ့24နာရီသတင်းအစီအစဉ်မှာစုစည်းတင်ဆက်ပေးမယ့်သတင်းတွေကတော့အမေရိကန်ရဲ့ပိတ်ဆို့မှုတွေကြောင့်မြန်မာနိုင်ငံကတခြားနိုင်ငံတွေနဲ့ကုန်သွယ်တာမှာအမေရိကန်ဒေါ်လာနဲ့ငွေပေးချေဖို့အခက်အခဲတွေရှိခဲ့တဲ့အကြောင်းစီးပွားကူးသန်းဝန်ကြီးပြောတဲ့သတင်းစစ်ကြောင်းကားကိုမိုင်းခွဲပြီးအပြန်ဆိုင်ကယ်ပေါ်ကျန်တဲ့မိုင်းတွေထကွဲလို့ရွှေဘို PDF 6ရောက်အပြင်းထန်ဒဏ်ရာသွားတဲ့သတင်းနိုင်ငံကျော်အမှုပညာရှင်တွေပါဝင်ရှင်ပြိုင်မဲ့မောခါရပုံဝေးဘောလုံးပွဲနဲ့တေဂီတာဖျော်ဖြေပွဲကိုလက်မှတ်တစ်စောင်ကျက်3000နဲ့လာရောက်ကြည့်ရှုအားပေးနိုင်တဲ့သတင်းဂျပန်နိုင်ငံရဲ့ကိုပိုင်ကာကွယ်ရေးတပ်ဖွဲ့တနက်ပြစ်လေးကျင်ရေးကွင်မှာလေးကျင်နေတော့အချင်းချင်းပြစ်ခတ်တာကြောင့်တပ်ဖွဲ့ဝင်၂ယောက်သေပြီး၁ယောက်ထဏ်ရသွားတဲ့တည်းစနစ်ဟောင်းအတွက်နောက်ဆုံးတက္ကသိုလ်ဝင်ဆောင်ပွဲမှာအချင်းနောင်၈ခုကဖြေဆိုအောင်မြင်တဲ့သူတွေနဲ့ဂုံလူရှင်၄၁ယောက်ရှိခဲ့တဲ့တည်းထိုင်းဘက်ကလျှက်စစ်မီဖြတ်လို့တရုတ်စီးပွားရေးလုပ်ငန်းရှင်တွေထက်မြဝတီမြို့ကအိမ်တော်စုတွေတက်ရောက်မှုရှိနေတဲ့တည်းဟာခါမြို့ကအစိုးရအဆောက်အုံ၂ခုမှာမင်းညပိုင်း၉နာရီခွဲလောက်ကဘုံကွဲတဲ့တည်းနဲ့မုံတိုင်းတင်ရခိုင်ပြည်နယ်မှာလူသားချင်းဆိုင်ရာစာနာမှုအကူအညီပေးခွင့်ဆိုင်ရလိုက်တာကိုပြန်လည်သုံးသပ်စေလိုတယ်လို့ကုလသမဂ္ဂတိုက်တွန်းတောင်းဆိုလိုက်တဲ့အကြောင်းသတင်းလို့ကိုတင်ဆက်ပေးပါပါမြန်မာနိုင်ငံဟာ2022ခုနှစ်မှာအမေရိကန်နိုင်ငံရဲ့ပိတ်ဆို့မှုတွေချမှတ်ခံရပြီးတဲ့နောက်တခြားနိုင်ငံတွေနဲ့ကုန်သွယ်မှုလုပ်တဲ့အခါအမေရိကန်ဒေါ်လာနဲ့ငွေပေးချေဖို့အခက်အခဲဖြစ်လာကြောင်းစီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်နိုင်ဦးကဇွန်လ12ရက်မှာအိန္ဒိယကုန်သွယ်ရေးမူဝါဒရေးရာကော်မတီဥက္ကဋ္ဌနဲ့အိန္ဒိယနိုင်ငံမှာဆွေးနွေးချိန်ပြောခဲ့တာပါ။အိန္ဒိယနဲ့မြန်မာနိုင်ငံကြားကုန်သွယ်မှုတွေမှာရူပီးကျပ်ငွေအသုံးပြုဖို့စီစဉ်ဆောင်ရွက်နေတာတွေကိုဇွန်လအကုန်မှာအပြီးသတ်နိုင်ဖို့မျှော်လင့်ကြောင်းလည်းပြည်ထောင်စုဝန်ကြီးကပြောပါတယ်။စီစဉ်ထားတဲ့အတိုင်းဆောင်ရွက်နိုင်မယ်ဆိုနှစ်နိုင်ငံကုန်သွယ်ရေးဟာနှစ်ဆမြင့်တက်လာဖို့ရှိတယ်လို့လည်းပြောခဲ့တာပါ။ဇွန်လ23ရက်နေ့လယ်တနာရီမိနစ်40လောက်ကရွှေဘိုမြို့မြောက်ဖက်မကြီးတုံရွာကထွက်လာတဲ့စစ်ကြောင်းကားဟာခင်ဦးမြို့အနောက်ကိုစထွက်လာပြီးကံတစ်ဘက်စီကိုဥတီမဲလို့တရင်ရတဲ့အတွက်ခင်ဦးအထွတ်စီပန့်ဆိုင်အနားမှာရွှေဘိုခရိုင်အမှတ်22တပ်ရင်းက PDF 9ယောက်ဟာမိုင်းဆွဲခဲ့တာပါ။အဲဒီနောက်ပြန်အဆုတ်မှာကျန်တဲ့မိုင်းတွေထကွဲလို့6ယောက်စိုးရိမ်ရတဲ့နေရာတွေအပြင်းထန်ရသွားတာဖြစ်ပါတယ်။ဒီဖြစ်စဉ်မှာတော့မိုင်းဆွဲခံရတဲ့ယင်ဟာလိုက်ထွက်လို့သိရပြီးအဲ့ဒီယင်ဟာစစ်ကြောင်းယင်ဟုတ်မဟုတ်နဲ့ယင်ထိခိုက်မှုရှိမရှိကိုမထုတ်ပြန်သေးပါဘူး။နိုင်ငံကျော်အမှုပညာရှင်တွေပါဝင်မဲ့မောခရန်ပုံငွေဘောလုံးပွဲနဲ့တေဂီတာဖျော်ဖြေပွဲကိုဇွန်လ18ရက်မိုးလွဲ2နာရီကြာရင်ရန်ကုန်မြို့သုဝနအားကစားကွင်းမှာကြည့်ရှုအားပေးနိုင်မှာပါ။ဒီပွဲမှာဆိုရင်ဘောလုံးအသင်း၄သင်းပါမှာဖြစ်ပြီးဇွန်လ16ရက်မှာကံပြီးရင်နိုင်တဲ့2သင်းကဇွန်လ18ရက်ကြာရင်ဆက်ကံရမှာဖြစ်ပြီးဖျော်ဖြေပွဲလည်းပါမှာပါ။လေးသင်းထဲမှာတော့ Forever FC အသင်းမှာကောင်းထက်စွာအောင်ရည်ချမ်းကျော်စုစတဲ့အမှုပညာရှင်တွေ Movie FC အသင်းမှာတော့နေထက်လင်းသူထူးဆန်ကောင်းခန့်မိုးရံစွန်စတဲ့အမှုပညာရှင်တွေ Music FC အသင်းမှာဆိုရင်ထူးအယ်လင်းဆိုတေဒီဖြိုးစတဲ့အမှုပညာရှင်တွေနဲ့ Poster FC အသင်းမှာတော့နေလင်းဦးအောင်ကျော်ကျော်မျိုးလိုင်ဝင်းကြည်လွင်စွန့်မြန်မင်းတို့လိုမြန်မာလူရင်းကစားသမားဟောင်းတွေပါမှာပါဒီဘွဲအတွက်လက်မှတ်တစ်စောင်ကိုချက်3000နဲ့သုဝနဘောလုံးကွင်းဂိတ်9ဝင်ပေါက်မှာဝယ်ယူကြည့်ရှုအားပေးနိုင်မှာဖြစ်ပါတယ်ဂျပန်နိုင်ငံအလဲပိုင်းဂီဖူးမြို့ကဂျပန်နိုင်ငံကိုပိုင်ကာကွယ်ရေးတပ်ဖွဲ့ရဲ့တနက်ပြစ်လေးကျင်ရေးကွင်းတစ်ခုမှာအသက်18နှစ်အရွယ်တင်တန်းသားကရိုင်ဖယ်တနက်နဲ့ဂျွန်လ14ရက်မနက်ပိုင်းကပစ်ခဲ့လို့အသက်25နှစ်နဲ့52နှစ်အရွယ်တပ်ဖွဲ့ဝင်2ယောက်သေဆုံးသွားပြီးတယောက်ကအပြင်းထန်ဒဏ်ရာရခဲ့တာမှာပစ်သူကိုလည်းဖမ်းမိခဲ့ပြီးဖြစ်ပါတယ်။ဒီပစ်ခတ်မှုမှာဆိုရင်အရသားတွေထိခိုက်မှုမရှိဘဲဘာကြောင့်အခုလိုလုပ်ရတယ်လဲဆိုတာကိုစစ်ဆေးနေပါတယ်။စနစ်ဟောင်းအတွက်နောက်ဆုံးတက္ကသိုလ်ဝင်ဆောင်မှုပွဲမှာအင်းစိန်ဗဟုအကျဉ်ထောင်က10ယောက်မန္တလေးဗဟုအကျဉ်ထောင်က29ယောက်တခြားတနိဒာကြီးနဲ့ပြည်နယ်အကျဉ်ထောင်6ခုက5ယောက်စုစုပေါင်း44ယောက်အောင်မြင်ခဲ့တာပါ။အောင်မြင်သူတွေထဲမှာ5ဘာသာဂုဏ်သုရှင်1ယောက်4ဘာသာဂုဏ်သုရှင်2ယောက်3ဘာသာဂုဏ်သုရှင်25ယောက်2ဘာသာဂုဏ်သုရှင်9ယောက်နဲ့2ဘာသာဂုဏ်သုရှင်6ယောက်ရှိခဲ့ပါတယ်။အောင်မြင်မှုရာခိုင်နှုန်းကတော့ 97.69 ရာခိုင်နှုန်းအထိရှိခဲ့ပြီးဆောင်မှုပွဲအောင်တဲ့အကျဉ်သူအကျဉ်သားတွေရဲ့ပညာသင်ခွင့်ဆက်ရဖို့အတွက်မြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်ကဆောင်ရွက်ပေးသွားမှာပါ။ထိုင်းလျက်စစ်အာဏာပိုင်တွေကမြန်မာအာဏာပိုင်တွေတောင်းဆိုချက်အရဂျွန်လ6ရက်မှာမြဝတီမြို့ကိုဖျက်ဖြူးပေးနေတဲ့လျှက်စစ်မီးကိုဖျက်ထုတ်လိုက်တာဖြစ်ပြီးတော့မြဝတီမြို့ကတရုတ်ရင်းနှီးမြို့နယ်သူတွေမှာကိုပိုင်မီးစက်တွေရှိနေကြလို့သူတို့အင်ယာအဆောက်အဦတွေမှာမီးလင်းပေမဲ့မြို့ပေါ်ကအိမ်တော်စုတွေကိုတော့မီးဖျက်တဲ့တက်ရောက်မှုရှိနေတာပါ။မြို့ခံတွေဟာမီးမလာလို့ရေခဲတတာတုံးမရတဲ့အတွက်လက်ဆက်တဲ့အစားအစာကိုထိမ့်သိမ်းဖို့ရေခဲကိုတုံးနေရတယ်လို့မိုဘိုင်းဖုန်းတွေဟာထိုင်းဘက်ကပို့လို့တဲ့လျှက်စစ်မီးကိုမှီခိုနေရလို့မိုဘိုင်းဖုန်းကွန်ရက်တွေတုံးမရပဲရှိနေတယ်လို့သိရပါတယ်။ပတ်စံရှိဒေသခံတွေကတော့မီးစက်တွေဝယ်နေကြပြီးမဲဆောက်ကရေခဲနဲ့မီးစက်တွေဟာရောင်းအားမြင့်တက်နေတယ်လို့ဝယ်မရလို့တခြားဒေသကမီးစက်ကိုလည်းပို့ချိန်ကိုစောင့်ပြီးတော့ဝယ်နေကြတယ်လို့သိရပါတယ်။
ချင်းပြည်နယ်ဟာခါမြို့ကမြို့နယ်စုပေါင်းရုံနဲ့လွှတ်တော်အဆောက်အဦနာကဝင်တဲ့အိမ်ယာမှာဂျွန်လ13ရက်ညပိုင်း9နာရီခွဲလောက်ကပောက်ကွဲမှုဖြစ်ခဲ့တာပါ။ပောက်ကွဲတဲ့ကြဲတယ်လို့ဒေသခံတွေကပြောပြီးဘုံနှလုံးဟာဆင့်ပေါက်ခဲ့တာဖြစ်ပါတယ်။ပောက်ကွဲတာကြောင့်မြို့နယ်စုပေါင်းရုံမှာပြတင်းပေါက်နဲ့တကားပြက်စီးမှုတချို့ရှိခဲ့ပြီးဝင်တဲ့အိမ်ယာမှာတော့အဆောက်အဦထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။ဒီဖြစ်စဉ်မှာထိခိုက်ဒဏ်ရာသူမရှိခဲ့ပါဘူး။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့မုံတိုင်းတင်ရခိုင်ပြည်နယ်မှာလူသားချင်းဆိုင်ရာစာနာမှုအကူအညီပေးခွင့်ဆိုင်ရလိုက်တာကိုပြန်သုံးသပ်စီလိုပြီးအကူအညီတွေဖျက်ဝေနိုင်ဖို့အတွက်ခွင့်ပြုထားတဲ့ကဏ္ဍဦးခွင့်ပြုချက်ကိုပြန်ပြတ်ထန်းစီလိုတယ်လို့ကုလသမဂ္ဂကတိုက်တွန်းတောင်းဆိုလိုက်တာပါ။မုံတိုင်းဝင်ပြီးတလအကြာမှာရခိုင်ပြည်နယ်တွေကိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေသွာလာပေးခွင့်ကိုဆိုင်ရလိုက်တဲ့အတွက်မုံတိုင်းတင်ပြည်သူတွေစီလူမှုကယ်ဆယ်ရေးအကူအညီဖျက်ဝေပေးနိုင်မှုတွေထိခိုက်နေတယ်လို့ထုတ်ပြန်ထားတာပါ။ကုလသမဂ္ဂဌာနညှိနှိုင်းရေးမှူးနဲ့လူသားချင်းဆိုင်ရာညှိနှိုင်းရေးမှူးရာမာနတန်ဘလာခရစ်ရှနန်ကတွားရောက်ကူညီခွင့်ပိတ်ပင်ခံရတာဟာအမိုးကာမရှိစားတော့ဆရာမရှိသူတွေရဲ့ဒုက္ခဆင်းရဲကိုမလိုအပ်ပဲပုံမိုရှိကြစေတဲ့အကြောင်းဒါဟာစားနပ်ရိက္ခာပြက်လက်မဲ့အန္တရာယ်နဲ့ကာလဝဲယောဂါဖြစ်ပွားနိုင်မဲ့အန္တရာယ်ကိုပါတိုးပွားစေပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဒီဆုံးဖြတ်ချက်ကိုပြန်သုံးသပ်ပြီးတော့အကူအညီတွေဖျက်ဝေပေးမှုအတွက်ခွင့်ပြုထားတဲ့ကဏ္ဍဦးခွင့်ပြုချက်ကိုပြန်ပြတ်ထန်းပေးဖို့လူသားချင်းစာနာမှုဆိုင်ရာအဖွဲ့တွေကိုစာတိုက်တွန်းတောင်းဆိုပါတယ်လို့ပြောထားတာပါ။ဒီနေ့တော့သတင်းနဲ့ဆက်မှုကဒီနေရာမှာပြန်ပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။